ใช่มิงลาบาดีนี่เนนปฐมบาลเนี่ยนักแต่เสียคนเดียวบ้านปฐมบาลโอ้ดีนี่เสียรู้ปีนี้ขนาดจามาบริลลูไม่ปะนะเนเน่นามเองเสียละโอ้ลาเซนเตียนี่มาเปลี่ยนสามเองปะนะไอ้ตัวน้าจีนอยู่จากการเสียมาโอ้ลูกดีชีอะไรอะไรไอ้ยูโอ้ดีกูไปเจอเนี่ยแล้วกูแบบพี่ก็ได้ว่าเนี่ยโอ้เปลี่ยนกิจการไปไม่ใช่กูเนเน่รีมีอะไรอยู่นะเนเน่รีเราจริงแท้เรามีอะไรพี่เจ้าเนี่ยดูเลยดูเป็นนิมาบ้าไอ้ตัวดูเป็นพี่เสียดีเป็นนั้นโอ้เสียอ่ะก็งงซูพี่อ่ะไปมาดีแต่ปูอาใส่มั้ยดีแต่เยอะแล้วปูชิอย่างปูชิมั้ยเนาะปုံนี่แหละต้องสู่อะไรเนี่ยอกงเสียผิดอย่างยีปะมั้ยปะเนาะยีปะสิกินในปုံเนี่ยอกงเนาะยีปะมั้ยปะเนาะเออดีนี่โหอภิเษกงั้นตามาดิหอปะดีพาสเปคทีฟคัลเลอร์นิชาเว้ยเนาะดีแอทมอสเฟียร์ปะแอทมอสเฟียร์ဆိုတာมูรินဘက်မှာมูยั่วมูยั่วတဲ့အချိန်ရေကိုးရေငွေ့တွေရှိတဲ့အချိန်မှာแอทมอสเฟียร์ဖြစ်တယ်ပေါ့เนาะຫນွေဘက်မှာကြာတော့ဒီပေါ့ဖုံနေထလို့ပေါ့နော်ဟိုဆရာတို့နိုင်ငံကတော့ပို့ဖုံထူတဲ့နိုင်ငံကိုနော်ဖုံထူတဲ့နိုင်ငံဆိုတော့အပူပိုင်းဒေသလည်းဖြစ်တယ်ဆိုတော့ဒီနွေရာသီမှာဒီဖုံနေကြောင့် atmosphere ကိုဖြစ်စေနော်ဆောင်းနှင်းဘက်မှာကြာတော့ဒီ fog ပေါ့နော်မြူတွေကြောင့် atmosphere ကိုဖြစ်စေရာသီတိုင်းမှာတော့ atmosphere ဆိုတာရှိတယ်နော်အဲ့တော့ဟိုမိုးရင်းဘက်မှာတော့ဟိုမိုးရွာပြီးသားလို့အချိန်မျိုးမှာ atmosphere မရှိဘူးမိုးရင်နဲ့ဆေးချရပြီးတစ်ပင်မှာရှိတဲ့ဖုံတွေလည်းအကုန်လုံးတင့်သွားတယ်နော်ဟိုအဝေးကြီးလေဟို clear view ပေါ့နော်ကြည်တာပေါ့လေအဝေးကဟာဆိုရင်လည်းတော်တော်ကြည်ကြည်လင်ပြတ်ပြတ်သားသားမြင်ရနော်အဲ့တော့မိုးရွာနေတဲ့အချိန်မျိုးမှာတော့သူကအဲ့ဒီ atmosphere သဘောရှိတယ်ဒီပုံကနွေရာသီပေါ့နွေရာသီမှာမှဟိုအပူပိုင်းဒေသပေါ့အဲ့တော့ဟိုဒီအပူပူတဲ့အချိန်တော့ဒီလိုခြုံပုတ်လိုမြက်တွေဟာတဲ့အကုန်၆ကုန်ပြီဒီအပင်အရွက်ကျွေတဲ့ပင်ဒါတပင်လုံးအရွက်လဲမှာပေါ့ဒီမှာခြုံ၆ပြီဒီမှာသိမ့်တဲ့ပင်နည်းနည်းပါရှိတယ်တချို့ဟိုထနောင်းပင်လိုဟာမျိုးတွေကတော့အရွက်မကျွေဘူးသူကဟိုဒီမိုးနွေရာသီလဲနည်းနည်းစိမ့်နေပေါ့เนาะနောက်ဒါဟိုဒါကြီးကကိုကိုပင်ဟာမျိုးထင်တယ်เนาะအဲ့တော့ဒါဟိုမြန်မာပြည်မှာတွေ့ရတဲ့ဒလီသရိုက်ပေါ့ဒီလိုဒီနွားတွေပါလေဒီလိုပေါ့သူတို့တရွာနဲ့တရွာဟိုပေါ့ဒီလိုသွားကြောက်ချင်းဒီခွေးလေးကအဲ့လိုခွေးလေးကအမြဲပါတတ်เนาะဆရာလည်းဒီမှာခွေးလေးကဒီမှာနည်းနည်းလေးဆရာပြန်ဖော်ထားတဲ့ဖင်လေးကိုအမီလေးနဲ့သူ့မှာတော့တဲဖြစ်နေလို့เนาะအဲ့တော့ဒီသူကအဲ့ခွေးကလဲနေပါပြီပေါ့တခါကျလိုက်ချင်းများသွားဖြစ်နေသူကအရှိရသွားဒီမှာဆိုလည်းကြည့်ဒီမှာနရွက်လေးကိုသူကအယူနရွက်ထောင်တွေ့ရတာဟွာပဲသူ့ရဲ့အန်တနာပဲဒါသူအကြောက်အောင်နရွက်ထောင်ကသူအယုံစိုက်တာဒီအရှိမှာပါသူတွေ့ရလဲမသိအရှိကနေသွားတယ်တွေ့ရင်ဟောင်းတယ်အဲ့လိုပေါ့နော်အဲ့ခွေးကအဖို့ပဲနော်ဒါဆရာတို့ဟိုခွေးကတော့ဒီကဘာလုံးမှာလူတွေကအဖို့ပါနော်လူတွေသွားရင်လည်းသူကအဲ့လိုလိုက်ရတာမျိုးပြောတယ်သူကအဲ့လိုအကုန်လျှောက်လိုက်တာပဲသူကနော်အဲ့တော့အဲ့ဒီဟာလေးပေါ့ဒီမှာကတော့ဟိုဒီမှာကနွားလဲနဲ့ခွေးနဲ့ကတိတ်ပြီးတော့ဟိုထူကြတဲ့ကိစ္စတော့မဟုတ်ဘူးဒါဗမာပြည်မှာအခုထိလည်းနော်ကိုယ်နိုင်ငံဆင်းရဲတဲ့နိုင်ငံဆိုတော့ဒီနေဒီမှာဟိုဒီလိုဟာမျိုးတွေကဟိုအခုထိလည်းဒါတွေ့ရဒါလည်းအခုရိုက်ထားတာပါပဲဟိုမိတိလာအကိုကိုအောင်ဝင်းတန်ဆိုတော့ဆရာဒီမှာ drawing ရောရည်ပြီးတော့တက်သွားတာနော်အဲသူလည်းကောင်းတယ်သူကဂီတာလည်းတီးတယ်တခြင်းလည်းဆိုတယ်ပကြီးလည်းကြီးတယ်ဓာတ်ပုံလည်းရိုက်တယ်သူကသူသူဟိုဆရာတို့ကတော့သူနောက်ပြီးတော့ပကြီးလေးဝင်းလို့ကွာသူကဒီမှာဟိုအကုန်လုံးလို့နော်အဲ့တော့ဒါသူရိုက်ထားတဲ့ပုံပါပဲနော်အဲ့တော့ဒီမှာကျတော့ဗာလဲဆိုတော့ဒီလိုနွားလဲနဲ့ဒီလိုခွေးလဲဟာမျိုးရမဆန်းဘူးဒီလိုပုံလဲအများကြီးပဲသူရဲ့ဟိုပေးစဲကိုဝင်ကြည့်လက်ဟိုအောင်ဝင်းတန်းလို့အဲ့လိုမျိုးဒီလိုဟာမျိုးတွေနွားလဲရိုက်တာမှာတော့သူ့အကြိုက်ဆုံးပဲပမာပြည်မှာရိုက်တာလဲအများဆုံးပဲဟိုသူတင်ထားတဲ့ပုံရာနဲ့ချီရှိတယ်နောက်သူကလည်းဟိုဘာလို့မဆိုပေးရည်နော်ဟိုနောက်သူနွားလေးရိုက်တာဆရာသူအကြီးရိုက်တာအကြိုက်ဆုံးပဲချူတော့အမျိုးမျိုးရှင်းနောက်ညာသီးလူမျိုးစုံပေါ့နော်အဲ့တော့ဒီမှာဆရာဗာကြိုက်လေဆိုဒီအပူရောင်တွေပေါ့ညာသွားဖြစ်တော့စိမ့်စိမ့်ဆူဆူတွေပဲများတယ်လေဒီမှာကြတော့ဒီနွေရာသီရဲ့သဘာဝ atmosphere ပါတယ်ခုနဝေဒါပါတယ်နော်အဲနောက်ခုနအတိုင်းမှာသဘောရတော့ဒီမှာဟိုလေးဖြစ်မှာပေါ့နော်အရေးနည်းနည်းဟိုရှိတယ်ဆိုတော့ဟိုမနဲ့လည်းဖြစ်နိုင်တယ်လို့ဟိုနေ့လေတောင်းလည်းဖြစ်နိုင်တာပေါ့နော်အရေးကြီးရတော့ဒါ10နာရီပတ်ဝန်းကျင်လောက်ရှိတာပေါ့နော်ဆရာတို့အရေးကိုတွက်တာပေါ့နော်အရေးနဲ့10နာရီပတ်ဝန်းကျင်လောက်ရှိမယ်အဲ့တော့ဒါဖုံရေသားလမ်းလေးတော့ဖုံထားတယ်ပေါ့မိုးရင်းဘက်ကျတော့လေဟိုဟိုရှင်သေးမြေဆိုတော့ဘွက်ဖြစ်တာပေါ့သဲမြေဆိုလို့ကျင်တော့ဝစ်သွားတယ်နော်အဲ့တော့ဒီမှာအစိမ်းလေးတွေနည်းနည်းပါမယ်ပေါ့နော်အဲ့တော့အပူရောင်လေးပေါ့အဲ့ကဲသတိထားမှာအပူရောင်ဆိုပြီးတော့လိမ္မော်တွေဟိုအနီးတွေအများကြီးတုံးလို့ကျင်တယ်သူကလေဟိုမီးလောင်သားတဲ့အပင်လိုမျိုးဖြစ်သွားတတ်တယ်အဲ့လိုလည်းမဖြစ်အောင်နွေရာသီရဲ့ပူပြင်းနဲ့ရတာအဲ့ဒီမှာကျတော့မဖုံထားရဒီမှာကျတော့နည်းနည်းလေးခုနအမြင်ဝင်လေးတွေဝါပေးရမယ်ပေါ့နော်အဲ့တော့ဒ
ဒီမှာဒီမှာ1 point perspective နော် 1 point perspective အဲ့ perspective တွေဟာတွေကမေးလို့မရနောက်တစ်ခုအရေးကြီးတယ်မှာအရေးချတာနော်ဒီဒီအရေးဒီလိုခွက်သွားတယ်ခုံသွားတယ်ဒါနည်းတွေကဟိုဘာလဲဆိုတော့အဲ့ဒီအရေးရဲ့ဟိုမျက်နှာပြင်ကြားတဲ့ဒီ surfacing line တွေ contour line တွေအဲ့မျက်နှာပြင်ကိုဟိုညီတယ်ခုံတယ်မညီဘူးဆိုတာဒါလေးတွေကိုပြအဲ့တော့အရေးကဒီလိုပုံရိပ်မှာအရေးကြီးတယ်အရေးကိုချခြင်းလို့ချလို့မရဘူးအရေးရဲ့စုပ်ချက်မဆိုလိုဆိုလိုရတော့ဒီအရေးကဒီလိုစောင်းသွားနေဒီလမ်းထောင်သွားအရေးချတာမှားနေဒါမှမဟုတ်ဒီဘက်အောက်ဆိုင်မှာဖြစ်ဒီလမ်းရဲ့ site ဆင်သွားတခါလေကြာတော့ရှိပါလှဲလန်းဒီလိုဒီဇောင်းလေးလေဒီလိုစောင်းဆောင်လေးနဲ့လှဲမောင်းတာအရင်မဟုတ်ဘူးပေါ့30ဒီဂရီ20ဒီဂရီလောက်ထိစောင်းတဲ့လမ်းမျိုးလေးရှိတယ်အဲ့ဒါမျိုးစောင်းတဲ့ခါကျတော့အရေးနဲ့ပဲဆရာတို့စောင်းလေးရတယ်နော်အဲ့တော့ဟိုဆရာတို့အခြေခံဟိုဟာတွေကဘယ်တော့မှမေးပြလိုက်လို့မရပါဘူးနော်အရှိမသင်ခဲ့တဲ့ drawing နဲ့ပတ်သက်တဲ့ဟာတွေကလေနော်အဲ့တော့ဒီမှာပါရှိလဲဆိုတော့အိုင်းနယ်ပဲအိုင်းနယ်ပဲကြည့် spectator line ကြည့်နော်ကြည့်တဲ့သူဒါဒီတဲ့တဲ့ပဲနော်ကြည့်တဲ့သူရိုက်တဲ့သူကဒီတဲ့တဲ့ရိုက်တာနော်အဲ့တော့ဟိုအိုင်းလေပဲအရကြည့်မယ်ဆိုရင် तू ကလည်းအိုင်းလေပဲကလည်း तू ကဒီဒီနားလောက်မှာပဲ तू ရှိတယ်ဒီနားလောက်မှာပဲ तू ရှိတယ်နော်အဲ့တော့ပုံလေးကတော့နည်းနည်း formal balance ဆန်တာပေါ့နော်ဒါ composition ကြာတယ် formal balance ဆိုတာကဘာလဲဟိုဟိုဘက်ညီတာပေါ့အားလုံးကဟိုအညီအညီမျိုးပဲဒါပေမဲ့ဒီပတ်ဝန်းကျင်အရောင်တွေကဖြစ်เสียအောင်တယ်အပူရောင်တွေပေါ့ဆရာတို့မြင်နေကြအရောင်မဟုတ်ဘူးသိင်းသိုးမဟုတ်နော်အဲ့မှာမှဒီဖုံထလေးပါနော်နောက်မှလည်းနွားလေးဆွဲလာဒါဖြေအဲ့ဒါတော့မထည့်တော့ပါဘူးထည့်လည်းရတယ်တိတ်တော့ပြဿနာမရှိဘူးဆိုတော့နော်โอเคစလိုက်ကြပြီနော်ဒါကောင်းငင်ပေါ့နော်ကောင်းငင်ကလည်းဟိုဒီတိတ်နေပါလေရှိတာမျိုးမဟုတ်ဘူးခပ်ဖြော့ပြောပဲနော်ဒီဒီက၄သိန်းရှိတယ်ကဲရေးကြတာပါနော်ကျန်တဲ့သူလည်းပြီးမှပြန်ကြည့်ပါညကြရနေခဲဟိုနောက်ခဲရင်းနှီးနောက်ရင်းနှီးတနည်းလေးညကြရရေးပြအောင်နော်အခုသုံးဝင်ပါလေခဲ၃ဖြည့်တနည်းဒီဒီမှာဟိုအလေးနဲ့ပဲဟိုဒါဟိုတောင်းဆိုတာရေးပြမှာပါဒါပေမဲ့ဆရာရဲ့ဟိုသဘောကကြာလေကိုတိုင်းမရေးဘဲနဲ့ဟိုတောင်းဆိုတာမျိုးကြာရင်တော့အမှန်တိုင်းပြောရင်အဲ့လိုကြာရင်တော့စိတ်ထဲတိတ်မပေါ့ဘူးဒါပေမဲ့ရေးပြမှာပါဟိုရေးလဲရေးရဲ့စူးစမ်းရတယ်ရေးတဲ့လူမျိုးကြတော့ဆရာပို့ရေးပြကြင်တာခုနကအခုသုံးဝင်ရေးတဲ့ဟောကြောက်တုံးလေးဆိုဟိုအဲ့ပုံပဲအဲ့ပုံမြင်ချားပုံမှာကိုကရေးပြကြင်တယ်ဟိုရေးပြပေါ်ဆိုပြီးစိတ်ထဲမှာဝင်လို့ဒါဘာလို့ပုံရေးတဲ့သူကိုရေးတဲ့ခါကျတော့သူကတိပြကြင်တာသူတကယ်တိကြင်လို့မေးတာအဲ့တော့အဲ့ဒီပုံပြီးနောက်ထပ်ကိုစိတ်ထဲမှာချက်ချင်းစဉ်းစားလိုက်တော့ငါနှစ်ပုံသုံးပုံလောက်ရေးပြအောင်နော်ဟိုဒါဟိုဟိုဒီသဘောကိုပြောပြတာပါနော်ဟိုဒါအတူတူပါပဲဘာလို့မလို့စဉ်းစားကြည့်လေဟိုကဒီရောက်နေဆိုပါလို့ဆိုင်မှာဝယ်လာဟိုမေးဒီမေးဟိုတော့အကုန်လုံးအများကြီးမေးပါပြီဘာမှမဝယ်လို့ချင်းတော့ဘာလို့မလို့နည်းနည်းတော့သိတော့ပါပြတာပေါ့နော်အဲ့ဒီသဘောမျိုးအဲ့ဒီသဘောမျိုးပြောတာပါနော်အဲ့မဲ့ဆရာတော့သင်တဲ့ဆရာဆိုတော့ဆရာသိနေရေးပြမှာပါအဲ့မဲ့တကယ်ဟိုကျူစာအားထုတ်ရေးတဲ့သူတောင်းဆိုတာကြတော့ဆရာဖြစ်အောင်ရေးပြတယ်ဒီမှာကောင်းငင်ကတော့ခက်ပါပါလေပဲဒါကိုဘော့ဘလူးလေးပဲနော ပါလေဒီဆရာတို့ပထမနှစ်လဘူးအောင်မြင်စွာဖြတ်တန်းခဲ့ပြီပေါ့နော်ဒါဆရာကဟိုလာနဲ့ပြောပေမဲ့ဆရာအဓိကတွက်တာလေ나이နဲ့ရက်ကိုဆရာအဓိကယူတာနော်အဲတော့나이နဲ့ရက်ဆိုတာဟိုဆရာပထမပိုင်း25ရက်တင်မယ်အခု28ရက်ပေါ့နောက်ဒုတိယပိုင်းမှာ35ရက်တင်မယ်ပြောတယ်35ထဲတော့ပြီပါ
အဲတော့ဟိုဇူလိုင်လထဲမှာလဲဇူလိုင်လ18ရက်နေ့ဆရာမှာဘူးကိစ္စလေးပွဲတစ်ခုရှိတယ်ပကြီးနဲ့ပတ်သက်တာလေးဆရာစီစဉ်နေဟာဆရာသွားမှရမယ်ဟာဆရာပါမှရအဲ့မအဲ့မလဲဆရာဇူလိုင်လထဲမှာကြာတော့အဲ့ခါကျတင်နေပြီးခင်ပဲတော့နေနီးပေါ့နော်ဆရာ3ရက်လောက်ပြောင်းမှာအဲ့မအဲ့အတွက်ဆရာရှေ့မှာဆရာကြိုတင်လာမှာပါရက်တွေဟိုချိန်မိုးလေးခေါ်ဆရာအဲ့ဒီတင်နန်းကနောက်ဆုံးပဲနေ့လောက်ဖြစ်မလဲကျွန်တော်ဒီဒုတိယပိုင်းလာကိုဟုတ်အခုဟွာလေးကျွန်တော်မှန်းနာတော့ဒီဩဂတ်လပထမဘက်ထဲလောက်မှာနောက်ဆုံးပြီးမယ်ဒီမှန်းနာတယ်ဟုတ်ဇူလိုင်လကိုခရီးထွက်ဆရာရှိလို့ဆရာရပါတယ်ကိုဟိုပါပဲအခုပြီးတော့ပြန်ကြည့်လိုက်ပဲဟွာလောက်ပါပဲဟုတ်ကျွန်တော်တပတ်လောက်ပါဟုတ်ကဲ့တပတ်လောက်ဖြစ်မှာပေါ့တပတ်လောက်ဖြစ်မယ်ကျွန်တော်လည်းအဲ့တင်နှံပြင်းတော့ဟိုဒီကအကူတရောက်နဲ့နည်းဆုံးတော့ဆယ်ရက်တော့မဟုတ်15ရက်လောက်တော့ဟိုနည်းနည်းမက်ဒီတေးရှင်းစင်တာတခုတွားအောင်မယ်အဲ့လိုမျိုးကိုပြချာအခုချိန်မှာကြာတော့လေဟိုကျွန်တော်စိတ်ကအဲ့လိုမျိုးဝင်ကျင်တဲ့စိတ်ကိုရှိတာဟိုအဲ့လိုမျိုးလေးဟိုလုံးမှာပြီးတော့မှအဲ့ဒီဟွာဖြစ်လာပြီးနောက်ပိုင်းမှာကြာတော့ကျွန်တော်ခုနကလိုဟိုစာလေးစာပကြီးနဲ့ပတ်သက်စာဖတ်မယ်ပကြီးကားလေးရေးမယ်เนาะအကိုတို့ဆီကလည်းနည်းနည်းကျွန်တော်ဟိုတချို့ဟာလေးတွေဟိုဟာလေးပကြီးနဲ့ပတ်သက်တာလေးတွေဟိုဟာလေးဒီ website ဟာလေးတွေနာဟိုဟာလေးသိချင်တာချင်းလည်းကျွန်တော်မေးပါအောင်မှာပြီးလို့ရှိရင်တော့အဲ့ဒီဟိုတလမှာတော့2ချိန်လောက်ပေါ့လေတနင်္ဂနွေလိုဟာမျိုးဒီလို live ထွင်ပြီးတော့ဟိုပညာဒါနလေးရေးပြပါအောင်မှာအဆက်မပြတ်အောင်ပေါ့အားလုံးပေါ့လေအပြင်ကလူတွေကြည့်လို့ရအောင်ဒီမှာ yellow oak ပေါ့ yellow oak အဓိကဟိုလုံးမှာတော့ဒီမှာကြတော့အနောက်ကဟိုသူကဗာမယမ်းလေးပါလေလားသူကဟိုလေးဒီမှာဟိုအဝေးဆိုတော့နည်းနည်းညီမယမ်းလေးနဲ့ဒါညာညာညာရည်ပေါ့2022ဆန်းမှာတော့ဟိုလိုအပ်တာတွေပြင်ဆင်ပေါ့လေ2023မှာတော့အဲ့လိုပေါ့အပြင်တင်နန်းတွေပါလေဖွင့်ဖို့ကြိုးစားမယ်နောက်ခုဟာတွေနည်းနည်းအချိန်ဟုတ်နဲ့နည်းနည်းလေးလုပ်เสียရှိတာတွေနည်းနည်းဟိုလုပ်ဖြစ်နိုင်ကြိုးစားမှာပေါ့ဒီလိုဗန်းစီယနာလေးလည်းလိုပဲနော်ဗန်းစီယနာနဲ့ရေလောကာနဲ့ဒီဟိုမယန်းလေးတွေနဲ့သူကဇူလိုင်လထဲမှာအသက်50ပြည့်ပါဗျာ။အဲမွေးလေးဟွာကြရင်လည်းအဲ့လိုလေးပေါ့ပညာဒါနလေးတင်ပေးမယ်လို့စိတ်ကူးသား။ဟွာသူလာပြည့်နေအဲမွေးလေးတော့အဲ့တော့ဒီမှာအပူရောင်လေးတွေပေါ့နော်။ဒီလိုအကာနဲ့ဗန်းစီယာနာနဲ့လိမ္မော်လေးဟွာလေးအရင်မတုံနဲ့နော်။ဟိုဟိုဟိုလိုပါလေဟိုအနီးကြီးအဲ့ဒါခုနလိုမီးလောင်မြင်တဲ့တူမှာဆိုလို့အပင်တွေရေရာလေး၆တန်းနဲ့မတူဘူး။အဲ့ဒီဒီမှာမယမ်းလေးနည်းနည်းပါပေးမှာနော那ဒီမှာအဝေးလေးပါလိမ့်တော့မယမ်းလေးနဲ့ဒီမှာရှည်ပြီးရှိတယ်မြန်မာ atmosphere ဆိုတော့မြန်မာရေနံ့ပေါ့လေအဲ့လိုတော့ဆိုတော့မြန်မာရေနံ့ပါဖို့လို့မြန်မာရေနံ့တော့ပါဆိုဖုံမဲပေါ့ဖုံထူတဲ့နိုင်ငံ
ဟိုတူတူတက်တဲ့နိုင်ငံတွေကတော့ဒီလိုညီကြီးအလို့တွေပါမြက်တွေပါစိုက်လိုက်တဲ့အခါကျဖုံမထတော့ဘူးပေါ့။ဒါတော့နိုင်ငံလည်းကျေတော့ဒီစိုက်နိုင်ညက်တွေပါငါအစင်းရဲ့စိတ်သက်တရားမွဲတော့လားအခုလည်းရေမြောင်းဖုံးနေတန်နေနဲ့တေချာလောက်ထားတာအကုန်လုံးရေမြောင်းဖုံးနေခိုးတာလေကားနဲ့ကိုခိုးတာဘလို့လို့အောက်တန်းကစိတ်သက်နဲ့ဘလို့လို့ထပ်တန်းရအောင်မလို့ဒါကိုယ်တိုင်မြင်တာ Facebook မှာလည်းတွေ့တယ်တင်တာကိုယ်တိုင်လည်းမြင်တယ်အပေါက်ကြီးတွေဖြစ်တွေ့လိုက်တယ်ကြည့်ဟိုမတင်းဆိုလားဟိုဆရာလည်းမဆရာကိုယ်တိုင်တွေ့တာကိုမအပေါက်ကြီးတွေဖြစ်နေတယ်အမှလည်းတွေ့လိုက်တယ်ဒါတခုဘယ်လောက်များတန်ပါလဲเนาะဒီလောက်ဘယ်လောက်ဟိုတက်တက်ရဲ့လောက်ထားပြီးတာဒါကြီးကအနေရလဲရမ်းများတယ်အဲ့ရအပေါက်ကြီးကဟိုအကြီးကြီးတယ်အကြီးကြီးတယ်ဆိုတာအနည်းဆုံးနှစ်ပေပတ်လည်လောက်ရှိတယ်ဟိုမိုးရွာရည်စည်းနေပါနဲ့ဆိုအဲ့ထဲဟိုဟိုခလေးတွေပါကြာရင်တည်သွားနိုင်တယ်ရည်စည်းနဲ့ပါပြီးတော့ဟုတ်တယ်နော်ဟိုဟိုဖြစ်ဘူးလေဆရာဟိုကြီးเจ้าမှာဗဟန်းမှာအလုပ်လုပ်တော့အဲ့ဒီဟိုအဲ့မြောင်းတဲ့ဟိုခလေးတယောက်ကြာသွားတာအဲ့ဗဟန်းလေရည်စည်းတန်တယ်သူကအဲ့ရည်တွေဟုတ်တယ်တယောက်တည်သွားတယ်ခလေးရည်စည်းနဲ့လေဒီရည်စည်းချိန်မှာဘလို့မှတက်ရှင်မှာမဟုတ်ဘူးရည်တွေနဲ့ဟိုဖြစ်ပြီးတော့ဟုတ်တယ်ဆရာမိုးရမ်းရွာရင်တော့အဲ့ခြေသလုံးတဝက်လောက်ကိုလေအဲ့မှာကားလမ်းတွေကိုကိုယ်တော်တော်သတိထားရတယ် platform ပြီးဒီမှာအပေါက်တွေရှိရဟုတ်ကဲ့အခုကလေအကြီးကြီးတွေအခုဟာကြီးကြအဲ့ဟိုတော်တော်တက်တက်ရဲ့လောက်ထားတာပါအဲ့မှာနောက်ပြီးတော့ဟိုအဲ့ဒါတွေအသေးမလုပ်ရတဲ့ကြီးရဲ့ချက်ကအမိုက်ပေးပါလေရှင်းလို့ရအောင်လေဟို space zone နေဝင်ပြီးလူကလူဝင်ပြီးတော့ညောင်းရှင်းလို့ရအောင်လောက်ထားတာလေအဲ့ဒါကိုခွင်ကောင်းယူပြီးတော့ဟိုအဲ့ဒါတွေအကုန်ဖြုတ်ခိုးတာဖြုတ်ခိုးရတာလေခုနကလိုလေကားနဲ့မှရမယ်လေအဲ့တခုကလည်းဝိတ်မနေဘူးနှစ်ယောက်မှ။ယာကြီးနေကင်းကြောင်တော့ကားနဲ့လိုက်ခိုးရတယ်။ဒီမှာအိမ်မှာအိမ်ပြင်နေလို့ပြက်မြေကိုချထားတာ။ခဏနေလက်သမားတွေကကင်မယ်ဆိုပြီးနောက်ဖေးမှဝင်နေတော့ကားနဲ့လိုက်ပတ်ခိုးတာလူလက်မလားလို့အပေါ်ကနေပဲ delivery မှားသလိုနဲ့ဝါဝါပါတယ်ကတ်တားချိန်တဲ့ဟာပါချိန်ပြနေပြီးတော့ဖုန်းနေဆက်သလိုလုပ်။ကိုကအပြင်ထွက်လာတော့တွေးလိုက်တော့မှဒီလက်မြေအိမ်တင်မလို့သူတို့ကကားနဲ့อ๋อเสียนี่กินแล้วโคเลยเสียยี่อ๋อก้าเนี่ยปัดโคနေอ่ะเสียนี่ไลน์ตัวราမဟုတ်အဲ့ไอ้ဟိဟာကြီးလဲညပဲတိတ်တိတ်လေးမှာလာမဝါးနေမှာไอ้မြောင်းဖုံးနေလဲအဲ့အိမ်မှာဘယ်လဲတအိမ်မှမသိကြအောင်เนาะเสียတော်တော်ကြီးကိုတိတ်စိတ်နေရဟိုကပြောတယ်ไอ้ဟိုไอ้မှာ online မှာရေးတာတော့မနေ့9နာရီတော့အတန်တော့เนเน่ကြားလိုက်တယ်အဲ့လိုဝီလီဝီလင်းပေါ့အဲ့လိုမျိုးမှာသူတော့โคတာအဲ့ဒါကြီးโคပြီးဘာလုံးมาလဲเสียဩအမရဲ့ဒီလိုပဲရားတလောက်ရောင်းစားပေါ့အဲ့လိုဟိုခုနဟိုအတိညာမွဲဟိုစိတ်သက်ကနဲတိုင်းပြည်ဆင်းရဲတော့အမကြီးအဲ့လိုပေါ့ဟိုအမိကျက်အမိစားခေါင်းကျက်ခေါင်းစားဆိုတာအဲ့ဟာအဲ့ဒီကဘောကြံခဲ့ပြီးမှရအမိမကျက်လည်းအမိစားတယ်ဟိုအစိမ်းလည်းစားတယ်မှရအဲ့လိုအဲ့လိုဖြစ်တာဟိုအစိမ်းစားတာပေါ့ဟိုအဲ့အမကတော့လေဟိုစိတ်သက်လေးတွေပေါ့နော်ဟိုဆင်းရဲတော့လေပြောရတာခက်သားလားဆရာရဲ့ဟိုနော်အခုကအမရဲ့အဲ့လိုခိုးတာကအဲ့လိုဟိုသိတတ်ပါမရဟိုရန်ဆင်းရဲတဲ့သူကအမစဉ်းစားကြည့်ပေါ့ကားနဲ့ခိုးတယ်နောက်ပြီးတုံးလေးရောက်ဆိုတယ်အရန်ဆင်းရဲတာတော့ပေါ့ဟိုသူခက်ပါတယ်လိုချင်လို့ကိုလိုချင်လို့ကိုခိုးတာပါဟုတ်တယ်မအေးအဲ့ဒါပေါ့အဲ့လိုဖွားကြီးတွေပဲလမ်းလျှောက်လာပြီးအဲ့ဒီထဲကျသွားချောက်ပြီးပဲကျိုးသွားဘယ်လိုလုပ်ဟာအမအဲ့ဒီဟိုဒီအသက်ကြီးတဲ့သူတော့ခလေးတယ်အန်နီရရှိတယ်ခလေးဆိုတာလေဒီဟိုဒီ6နှစ်9နှစ်10နှစ်လောက်ထိပဲအန်နီရရှိတယ်အကြီးတယ်အပေါက်တွေကစိတ်ပျက်စရာနော်ဟုတ်တယ်အမရေအဲ့လိုကျွန်တော်တို့မေးနေတယ်အမအတန်မကြားကြာပြီလို့ဒီရပါအမဩအမကြီးဂျမသွေးရဲမှာသွေးရဲမှာသွေးရဲမှာစကြာရင်များလို့ဆရာဝန်ကညညဘက်ကိုလမ်းလျှောက်ရမယ်ဆိုသူဒီနေ့လဲတနေ့လုံးလမ်းလျှောက်ဟိုရုံးကဘော့စ်ကိုပြောငါညညဘက်ကြာလို့ရှင်ဟိုညညပြန်လာတဲ့ခါကျ9နာရီလောက်ကဆင်းတာပေါ့နော်ဟုတ်ကဲ့9နာရီပြန်လာလို့ရှိရင်ဒီနားမှာ10နာရီလမ်းလျှောက်ရမယ်ဆိုတော့အင်ဒီယားဆိုတော့6နာရီဖြစ်သွားတယ်ဟုတ်ဆိုတော့ဟိုအဲ့ဒီဟာလည်းအပြင်မှာလျှောက်တာလည်းကိုယ်ကလည်းဗမာမဆိုတော့ဒီမှာတော့ပြဿနာတော့မရှိပါဘူးဒါပေမဲ့အလင်းရောင်လေးရှိတော့
ชอบก้องน่ะนะอืมฉันก็เล่นชอบเดี๋ยวมาเนี่ยนี่ซ่าไม่ทิ้งกันเลยฉันก็9นาทีแล้วก็ชอบเลย9นาทีแล้วมาเลยเนี่ยได้มาปูแล้วไอ้เหมียงบอกเลยตะที่ชาวโอเคมาโหฉันว่าไอ้หลูบากูว่าด้วยแล้วได้มาปูเอาไอ้หลูแค่เล็กๆคุณน่ะหลูอัตจี้ได้หลูเลยแล้วเนเน่โหเนเน่อ้าเน่ได้ดูดิกูอ่ะดิอะไรอีตั้วพี่อ๋อทุกข์แหละเออดีมาแล้วกูว่าไอ้หมอเลยหมอเลยขัดตาขัดตาแล้วไอ้หลูปอนเนาะเตียอุบดีไม่ชื่อတော့ဘယ်သူตัวต่ายဟုတ်တယ်ปัญญาเนี่ยคุณน่ะดูไทม์บีอาเซียนเนี่ยหลูเนี่ยไม่ทราบไอ้ไอ้ใส่แต่เป็ดตัวล่ะเปลี่ยนเปลี่ยนหมดขัดတယ်เสียนิดเดียวเราเลยဟုတ်တယ်มาเนี่ยหลูတော့ဒါအပူပိုင်းရဲ့အစ်စ်ပင်ပေါ့နော်အပူပိုင်းရဲ့အစ်စ်ပင်တွေကသူကပူပိုင်းနေသားမှာဖြောင်းဖြောင်းသိမ့်မရှိဘူးသူကွေးကောက်ပြီးပါသူကပူတဲ့ခါကျတော့လေအပင်တွေကအဲ့လိုပေါ့အားယူရတာပေါ့ဖြောင်းဖြောင်းဖြောင်းတိုင်းတက်တာနေတယ်ထမ်းမင်ထမ်းမင်တို့ဘာလို့ကတမျိုးပေါ့လေနော်နောက်ပြီးတော့သူကဟိုအမြင့်ရှိတယ်အမြင့်ကိုအထဲဟိုကြီးတောင်းမြင့်အောင်အထဲအနက်ကြီးတွေတင်အဲ့ဒါကြောင့်ဟိုဒီလိုတိပင်းနေပါဟိုဒီအညာဒီသတိပင်းတုံတုံလေးတိုင်းမလဲဘူးရန်ကုန်ကဆိုကိုကိုပင်ပတော့ပင်အမြင့်ကပဲကျွတ်လဲရတယ်ဘာလို့ဆိုတော့သူကမူးကြီးများတော့များတော့အပင်တွေကအမြင့်ကအောက်ကိုမစင်ဘူးအပေါ်ရန်နေအဲ့တော့ဟိုအပင်လိုက်ကျွတ်တာတွေများတယ်အောက်ကောင်းကြီးကကြာဘာရောင်လေးထက်ထားလဲဥစ္စာလဲမသိဘူးဒီတိုင်းကိုင်းလေးတွေကကြာလीဟောတိုင်းကိုင်းကလေဒါဆရာဘန်းစီယာနာနဲ့ဟိုဟာပေါ့ဒီရောလေမယန်းလေနော်ဒီပါပယ်နဲ့ယူတာနော်ဟုတ်ဟုတ်ဟုတ်ရတဲ့တည်ရင်လမ်းတာမင်းဟုတ်ပြီဆရာတခုမေးပြသည်ဆရာโอเคโอเคကိုင်ထားတဲ့စုတန်းဘာမျိုးစားလဲမသိဘူးအဲဒါကလေဒီမှာတော့တက်ကွန်ရီကာဘရက်ဆိုတာလေမွန်မာတီဒီမွန်မာတီလို့ခေါ်တယ်အဲ့ဒါလေးကောင်းလို့အဲဟိုဟာရတယ်ရန်ကုန်မှာဝယ်လို့ရပါတယ်6000လားမသိဘူးအဲ့လောက်ပေးရတယ်ဟုတ်ကဲ့ပါဆရာတို့ကတော့တက်ကိုင်းလေးဒီပါလေးじゃဆွဲလို့ကောင်းတယ်နော်အဲ့ဒါဟိုလက်တဲလက်တဲဟိုအပွင့်လေးရဆွဲတဲ့ဟာမျိုးလားဆရာ။ဟုတ်ကဲ့မာသူကဟိုဒီ liner brush ပဲဒီလို line ရှည်ရှည်လေး liner brush ပေါ့နော်။ liner brush မျိုးသားပဲ rigor brush ဆိုတာလေ liner brush ပဲသူက။ဟို line ရှည်ရှည်ပြော့ပြော့လေးဆွဲခြင်းလို့ချင်းသူကဟိုအဲ့လိုဒီလိုလေးပေါ့တိတိမြင့်မြင့်လေးသူအရှည်ကြီးဒီလိုလေးရပါသလား။ဟို yoyo brush နဲ့အဲ့လိုမရဘူးမြင့်မြင့်လေးတွေမရဘူး။ဘာဖြစ်ပါဆရာလဲဟိုညများရေးပြတော့ကိုလဲဟိုရေးပြသွားတယ်နောက်ဟိုကိုလဲအတွေ့အကြုံတွေရလာဒီမှာလဲဒီလိုဟွာလေးပေါ့နော်ဒီမှာ तू อ่ะအလင်းရှိတာပေါ့အလင်းရှိတော့ဒီကိုကိုဒါကကိုကိုပဲနော်ဒါ password ကလာနေချာပေါ့နော်ကိုကိုဝင်လာတယ်သူကဒီလိုတွန့်လိမ့်မယ်အဲ့ဒါဆရာတို့ဒီဆရာတွေအကြိုက်ပေါ့အဲ့လိုအခုလေအထစ်တွေနဲ့အဲ့လိုအပင်တွေကကိုယ်ကောက်ပြီးသူကတိတ်ကြိုက်တာဟုတ်ဆရာနောက်တင်နိုင်ကြရင်လေဟုတ်ကဲ့ပါလို့ဆရာကြီးအပင်တွေရဲ့ character တွေရေးပြပါလားဟုတ်ရေးပြမယ်ရေးပြမယ်ဟုတ်ပေါ့ဘာလဲအုံးပင်တို့ထမ်းပင်တို့အရေးပြမယ်လေဟုတ်ရေးတတ်ခြင်းလို့ပါဟုတ်ဟုတ်ရေးပြမယ်အရင်တင်နိုင်တော့လဲကျွန်တော်ရေးပြဖြစ်ပါတယ်ရေးပြအဲ့တော့ဟိုအဲ့လိုပါလေးပါတောင်းဆိုတာလေးရေးပြမယ်အချိန်လည်းရပါတယ်ချက်လည်းတော်တော်ရပါဒီကနားပြီးဘယ်နေ့မှပြန်စမှာလဲဆရာမဟုတ်တရနေ့မှပြန်စမယ်မလာစမ်းပါလေဟုတ်ကဲ့ကျွန်တော်အဲ့ဒီဟိုကျွန်တော်ကိစ္စလေးတွေဆောင်ရွက်ဖို့အဲ့လိုဆိုတော့နားသိမှာလေဟုတ်နောက်ပြီးတော့အမားတို့ရဲ့အင်တာတွေလည်းကျွန်တော်ပြန်ပြီးပြန်ပြီးတော့ဟွာလုတ်ပေးရအောင်မယ်ပြန်ဖြည့်ပေးရအောင်မယ်တယောက်ချင်းစီအေးစားအကျွေးကြံနေရနောက်ကနေဝီဒူရလို့မြင်းနောက်ကနေ live အင်းပေါ်မှာပြည့်ပြောရတဲ့လောက်ပေါ့နော်ရတဲ့လောက်ရတော့ဟုတ်တယ်ဆရာဝင်ရလဲ timing နဲ့ lunch out ဆိုအဲ့လိုပြည့်
เจ้ากันนะไอ้ดูนะเจ้าว่าจะยำยำถ่ายไงเสียงว่าจะยำยำเจ้าเสียงนี่ยากจ้าแล้วเจ้ากูว่าหูกูว่าเนี่ยนี่ไปเช่าเพื่อนเนี่ยเจ้าเนี่ยงานไหนดูเช่าไหนเราที่เจ้าเนี่ยจะมีการเช่ากูเช่าพี่ของเช่าพี่อะไรบ้างเจ้าว่าถ่ายมีอะไรเจ้าถ่ายมีตัวเดียวเนี่ยมาท่าเราเวลาเจ้ายี่รอดแล้วโอ้กูเล่นลูกชาลีอะไรรู้แล้วโอเคเช่าเดี๋ยวมันเนี่ยไม่เช่าเนี่ยเช่าเดี๋ยวเจ้าอันนี้เราจะมาเราเดี๋ยวไปมานี่อะไรฉันว่าเราเดี๋ยวเนี่ยมามากูฉันว่าหูยังคงมาเรากูมีบ้าเรายังคงมาบ่อ๋อโอเคเนี่ยไม่ทัวร์ที่ก้าวหน้าไปที่ WiFi เนี่ยมาหูมาก้าวนะค่ะมาก้าวมึงมาอะไรกูอันนั้นไลน์ตัวเองอะไรไลน์มาก้าวแต่ไลน์หูดีมามาบามาซูไม่เอาบามาดีมาอืมโอเคไอ้อินเทอร์เน็ตพูดเนี่ยเราไม่ได้เสียสาเทียนอะไรไปลุลุกไก่อ๋อดีลุเว้มาโอ้กูว่ากูเล่นตรงว่าลุกฉันว่ากูลุกฉันไหนลุกเนี่ยฉันว่าจีนได้แต่โอเคแล้วพี่เอาฉันมาเนี่ยพี่เอาฉันว่าဒီမှာကျွန်တော်ကတဏီကုန်လေးကိုကျွန်တော်ကစကားတစ်ခုနှစ်ခုသိပြောတာမဟုတ်ဘူးလို့ကိုကဒီလိုကိုစတင်နေတာကိုကပြောတာလေ။ညာနေ့ချိန်မှာကျွန်တော်သိမပြောဘူးလူနဲ့မှဟုတ်လေဒါပေမဲ့တခါတည်းတော့စိတ်ထွက်ပေါက်ပေါ့နော်ပြောရမှာ။ဟောအခုတဘာဝကကျွန်တော်ကလေအဲ့လိုငကောကလေအဲ့လိုသိစကားအများကြီးပြောလို့မဟုတ်ဘူးဒါပေမဲ့တပည့်နဲ့တွေ့ရင်တော့ပြောတယ်တော့နာကြီးအောင်ပြောတယ်လို့။ဟောပါလေ။ကျွန်တော်ကအဲ့လိုကိုစာတင်နေတဲ့တပည့်နဲ့စကားပြောတာကျွန်တော်ကအဲ့ဒါကိုလည်းကိုကကြိုက်တယ်။ကျန်တဲ့သူနဲ့ပြောရတာတည်းလေ။အဲ့ဒါကိုကအဲ့ဟာကိုလည်းကိုယ်တိုင်နဲ့ကြိုက်တယ်။ကိုကပညာအကြောင်းပြောတာဆိုတော့ဘာမှလည်းဟိုပါပြရာမရှိဘူး။ပြောရဆိုမယ်သူလည်းအကျိုးရှိကိုလည်းအကျိုးရှိကျွန်မဟိုစာပါလေဒီအင်္ဂလန်နေပြီးတော့ဟိုစာစီးကြီးမှားထားတယ်ဆရာဆရာလည်းနောက်တစ်ခါလုပ်လို့ရှိရင်ဟိုဗမာပြည်ပြန်လာလို့ရှိရင်ဆရာလက်ဆောင်ပေးရအောင်โอเคဆိုတော့ဒါပေမဲ့ခက်တာကအခုနေမှာဝင်လို့ရတယ်ပြောတယ်ပြန်ထွက်ဖို့မတည်ကြဟုတ်ဒီနှစ်ကတော့မှားဒီနှစ်ကတော့ထားလိုက်ပါအောင်ဒီနှစ်ကတော့မလာပါနဲ့ဒီနှစ်ကတော့2022ကိုတော့ဒီလိုပေါ့အခြေအနေစောင့်ကြည့်တဲ့ကာလပေါ့အကုန်လုံးဒီပါပဲအားလုံးအတွက်ကျွန်တော်လည်းဒီပါပဲအားလုံးအခြေအနေအားလုံးပေါ်မှာမူတည်ပြီးတော့အားလုံးတချို့ကလည်းစဉ်းစားရမယ်ဆိုပဲကြည့်လို့ရတာပဲเนาะโอเคโอเค2022ကိုတော့မလာပါနဲ့ဟုတ်အဲ့အမေကတော့သူကလည်းမပြန်တော့မျက်နှာလေးရှုံနေတာပေါ့နော်ဒီကြတာအိုင်းဆိုသူကကျွန်မကပြောတယ်ဟောအမေဘာမှမဟိုအမေလိုချင်လို့ရှိရင်ငချောက်တီ online အနေမှာပေးမယ်ဟိုမဟုတ်လူကြီးတွေအဆွဲအမအဲ့ဒါမပြောနဲ့အခုကကျွန်တော်အဖေအမေကဟိုအခုသူတို့အိမ်မှာပဲဟိုညီမနဲ့နေတယ်ကျွန်တော်အရင်ကြောင်းထဲမှာနေတော့ကျွန်တော်ဒီမှာမျက်စိကွဲပါညှော့ဟိုညှော့နေမှာပါတပတ်လာနေသူတပတ်တောင်သူမနေအောင်ရင်မနေနိုင်ဘူးသူသူ့အိမ်မဟုတ်တော့ဟုတ်လေအမေကြီးကများတော့အဖြစ်သမီးရေနဲ့နေကြတာဟုတ်သမီးရေကကျတော့ဟောက်လဲခံရပါတော့ဟုတ်ကဲ့အခုအဲ့လိုပါပဲကျွန်တော်ညမနဲ့အဲ့လိုအမပြောသလိုပါပဲအတူတူပါပဲကျမဟိုမှာဆရာဟိုဝင်းဦးပုံဆွဲမှုသူကပြောတယ်ဟဲ့ညင်လက်တင်ပြီးတော့လေအဲ့ဒါငါမင်းသားလက်တင်ပြီးတော့မတူအောင်တော့မဆွဲနဲ့ကြောက်လို့မဆွဲရဘူးမတူစဲကံဒါသူတို့မင်းသားလေသူကခေတ်ကမင်းကတကယ်ချောတာเนาะသူငယ်တော့ပုံနေကျွန်တော်ရှိတာငယ်ငယ်ကချောတယ်မလုံးမြခုံးကိုမျက်နှာကြာเนาะခုနကလိုပေါ့ညှို့တတ်ပါလေအကြည့်ပေါ့လေဒါကြီးဟုတ်သူကအကုန်လုံးတော်တာဆရာတော်တယ်တော်တယ်အချင်းဆိုလဲဆိုအဲ့လိုမျိုးဟိုစားပါလေစားရင်းလဲတော်တယ်ဒါတာလုတ်တယ်အချင်းဆိုလဲသယုတ်ဆောင်လဲစားရင်းတယ်သူကဟိုပေါ့တကယ်တဲလန့်သမားတွေပေါ့တကယ်ဘက်ဆောင်တကယ်တော်တာ
အဲ့လိုမျိုးကတိတ်မရှိဘူးဟာသူသူသူခေကဆန်းလဲကြောက်เสียဟုတ်တခါရင်ပတ်လို့ဟိုအခုတော့ဘဝကြီးဖြစ်ကုန်ပြီအခုခေကျွန်တော်တို့ဒီကိုယ်ကပကြီးဖျားတော့ပကြီးမျက်လုံးနဲ့ကြည့်ရတော်တော်ချောတာဟိုတော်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 ဟန်ဆန်းဖြစ်တာပေါ့နော်โอ้นี่อกุจริงๆเจนเราอ่ะกูอ่ะปะจีพยาแล้วเจนเราเตชาตุ๋ปုံเลยยีย ีผิดเลยเนาะปုံนี่แหละสุดาแล้วตลอดตลอดช้อดาญะเนจาเนาะญะลงญะกงนะคันเนาะหรือเปล่านั้นๆยောက်จ้าเออไอ้หนูชื่อมินทาเลยไปผิดแต่ลูกเนี่ยก็ดาตูรู้อ่ะတော့ตูรู้อ่ะตูเมียเนี่ยจี้ได้ด้วยရှင်ดีลูกอုတ်แท้มาจี้เนี่ยตูรู้อ่ะดา very what not attractive ป่ะเนาะตูเมียลูกเนี่ยกูไม่ตูล่ะฮะဒီ group photo မင်းသမီးရေးပါဆိုတော့ group photo ရဲမှာဆိုရှင်သူတို့ကသူတို့ကချင်းအဲ့လိုမျိုးဟိုကျွန်တော်ကြားအဲ့မင်းသမီးတွေပါကြားဟိုလေဟိုဓာတ်ပုံတွေပါရဲမှာကြားကျွန်တော်ကတိတ်မကြိုက်ပါဆိုသူတို့ကလေဓာတ်ပုံရိုက်မယ်ဆိုတော့အမပြောသူတို့ကကိုဘယ်လိုပြောမလဲဟိုမျက်လုံးကိုဟိုပြူးလိုက်တယ်တခါတည်းဟို post တွေတခါတည်းသူကအလိုလိုဟိုပါပြီးသားเนเน่ตัวเอ้อล่ะเนี่ยไอ้อะไรอ่ะ artificial လို့ဖြစ်နေတဲ့ခါကျတော့ဟို innocent မဖြစ်ဘူးပေါ့เนาะဟို तू อ่ะ तू เนเน่ over ဖြစ်တာပေါ့ကျွန်တော်တို့ပကြီးဖျားကြတော့တိတ်မကြိုက်မင်းသမီးတွေကိုဟိုခုနကလို့ဟိုကိုတပိတ်ထဲမှာလဲ model လောက်ပါညာရှိတယ် तू อ่ะရိုက်မယ်ဆိုတော့ ਨੇ तू တို့ကမျက်နှာဘေးနဲ့ poster တစ်ခါတည်းပါပြီးလားရိုက်မယ်ဆိုတော့တစ်ခါတော့ကောက်ကဲ့တယ်ဟုတ်စားတိုင်းကောက်ဖြစ်သွားအဲမျက်နှာကလည်းတစ်ခါတည်းမျက်လုံးလေးပြုံးပြီးတော့ခါမျက်နှာလေးပြုံးပြီးတစ်ခါတည်းโอ้ญินะเบี้ยอ่ะตะคายบ้าสอเราเจอจ้างมาลงแค่อะมาแล้วตีมาบ่าโหเลยนูนูใส่เนาะนูนูขึ้นเนาะเลยอือหือโหญินจี้มูอ่ะมินทมี้ดิบ่อะกูรอตัวละ80จ่อบ่าเลยญินจี้มูอ่ะเตชะเตียอู้อ่ะมดินเล่ถ้ากะมินทมี้ดิบ่โหไอ้ญินจี้มูโอเคอกางตรงอ่ะไอ้ญินจี้มูเนี่ยนามเอจี้ก็มินทมี้บ่ช่อแล่ช่อเนี่ยตัวนูนูใส่เนาะตัวนูนูขึ้นเนาะตัวโหอ่ะ2030ลောက်ก็ตัวเป็นอะกู80จ่อดิบ่သူတို့တွေလည်းအဲ့လိုပဲကိုကအเจ้าမှာအတူအလုံးလုံးတော့ဘာဆိုကျွန်တော်နဲ့ကကြာတော့ဆရာတို့ဆရာတို့အဲ့ဘကြီးဆွဲညောအဲ့လို model လာထိုင်ရအဲ့ကျွန်တော်တို့အဲ့လိုရေးကြတယ်များသောအားဖြင့်တော့ကိုအเจ้าသားအเจ้าတွေပဲနောက်ပြီးတော့ဒီကိုဟိုဟာတွေကဒီလိုတာမန်ဟွာတွေငှားရေးတာပေါ့လေခါကြတော့ဗောလေ model တွေပါရဲ့အဲ့လိုလည်းရေးတာတွေရှိပါတယ်ဒါပေမဲ့နဲတာဗောလေကိုကကြားစိတ်ကများတာသူတို့ကြတော့အဲ့သူတို့ဆိုအဲ့ဟိုဒေါ်နူးနူးဆိုင်ရောဒေါ်နူးနူးခင်ရောဟိုသူကဟိုရင်ကျင်းမှုကနာမည်ကြီးဆုံးမင်းသမီးတွေလေချောလဲချောတယ်သူတို့ကအကလည်းကောင်းတယ်နောက်ပြီးတော့အဲ့ချိန်မှာဆရာဦးရမ်တင်ကဟိုဇက်စင်တာလိုက်တာပေါ့ဆရာဦးရမ်တင်သူတို့ပုံနဲ့လည်းပြက်ကြင်နေဖွက်တယ်ဟိုကျွန်တော်နေကဘယ်လိုသွားဖြစ်နေလဲဆိုတော့အသက်ကွာပဲမဲ့ဆရာသူတပည့်တွေသွားဖြစ်နေဆရာကျွန်တော်ကလည်းဆရာဦးရမ်တင်ရနောက်ဆုံးငယ်ဆုံးတပည့်သူတို့ကဆရာဦးရမ်တင်ရဒီဘက်ဟိုဒီဝင်ရင်ကြီးမှုကတပည့်အဲ့တော့ကိုယ်ကိုလည်းခင်နေတာဟိုဆရာအကြောင်းသူစကားပြောလို့ရပါ့မလားဟိုဆရာသူတပည့်ဆိုတော့အတက်กว่าပဲမယ်ဆရာဦးရမ်တင်အကြောင်းနေပါပြီပြောသူတို့ကလည်းပြောပြတယ်မဆရာသူကြားတယ်မင်းသားအဲ့မင်းသမီးတွေဒီကက်ကက်မှာနောက်ပိုင်းတော့ဒီမဲ့ပကြီးအကြောင်းပေါ့လေဟိုအတွင်းရေးအတွင်းမှာပေါ့ဒါပေမဲ့ तू အိမ်တော်မပြူLGBT လာအဲ့လိုလည်းမဟုတ်ဘူးကျွန်တော်အကြိုက်နေတယ်အဲ့လိုကာယတာမျိုးလုံးဝမတွေ့ရအောင်နောက်သူနဲ့ပတ်သက်ပြီးသူတို့ level အတိုင်းဝိုင်းမှာလည်းအဲ့လိုဟိုဟာမျိုးတွေဘာမှမကြားရအောင်ပေါ့လေကိုဆရာဘာဖြစ်လို့လဲဟုတ်ပါဘူးကြည်ရှင်နာတော့ဟိုပကြီးဆရာတွေကသူတို့ကသူတို့ဘာသာသူတို့ဒီပကြီးဆွဲနေရရင်ပြီးရောဆိုတော့ဟုတ်ဟိုမိမကြီးပဲတိတ်ပြီးတော့စိတ်ဝင်စားမဲ့ပုံရှိပါဘူးဟုတ်ကျွန်တော်ဆရာအဲ့လိုလေနည်းနည်းဟုတ်နေထူကြတယ်သူနေတာထိုင်တာဟောပါဘာဘာနောက်ပြီးတော့အရန်ဟိုအတန်အပြန်ဟိုကြိုက်တယ်ဟိုသူတပည့်ကြီးတွေကပြောဘူးတယ်ဒီကွာငါတို့ဆီအတန်ကြိုက်တာတော့မပြောနဲ့အတွင်းငံဘတ်မှာမိဘူးတောက်ကြီးမှဝက်တာအဲ့ဒါသူရဲ့ကျွန်တော်စီနီယာတပည့်ကြီးတွေပြောတာကျွန်တော်ကနောက်ဆုံးတပည့်ပဲအဲ့လိုတကယ်လဲကျွန်တော်ကမနေ့ဆိုကျန်းတိုက်ရတယ်ကျန်းဆိုသူရှာရိုးခင်းလာတယ်ကျုံအဲ့ပြောင်းလက်နေမှကြိုက်တယ်ไอ้บ่อยีดิบายลงมาไม่จักเลยอ่ะปจียีรู้ชินออกก็ตะรินทายติชาขึ้นยังสนิทจีปုံยีเบร้อมมาผิดตัวถ่ายสุกันตูแลติชาเปลี่ยนสีมายีแล้วก็โหยังเตจาแล้วสนิทจาฉันก็ไม่รู้เสียรู้กันก้านแล้วบ่อ๋อไอ้สนิทดียาแล้วบาเบลุลุนี่ตัวปုံสันทุบตัดเลยตูอ่ะตู
อันตัวนี้เป็นลูกตัวนี้ตัวช้าช้าที่ยาวกว่าบาเบ็คทั้งยังตัวปงเงินทุบไปใครนะไอ้ข้าจะลงอันที่จะยาเราทั้งหมดมาเหรอที่จีวีสาวจะเต็มอันตัวนี้มาละอันตัวนี้ก็เป็นแบบที่โอ้ปีจีโร่ปงเสียไปเจียเปล่าเปลือยเปลือยลูจินเนี่ยอ่ะยังที่จะอะไรล่ะไอ้ลูกตามันกี่สาวเลยอ่ะจ้ะตัวที่ตัวเลยยังรวยเลยตัวโอ้ตัวหูแบบโอ้ที่จริงๆมุกกะแกมาเสร็จเดินได้แล้ว แต่เดินได้ตัวไอ้หายอยู่เลยแต่ยุคกับมิสเตอร์ฟันส์เลยโอ้ที่เราตัวนั้นไงที่เป็นยาบุไอ้หายอยู่ดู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 ด
哎，东啊，你怎么看人家明明嘛？是啊，没得苦没劲了。哦，阿姑哈个话，本事也难了些。他就那本事也难那个话。错。哦，耶鲁奥干的，对啦，本事也难的。耶鲁奥干好，可那地本事，哎，已经要是啊。因此嘛，就那个地嘛哩，好耶鲁奥干。那湖畔西安那边的林阳的已经看来的，比如地嘛，加了谷地嘛，都平时毛一片稻，就那湖里边没人一年来的，稻毛来的，对啦，你讲哩，林肯边没人的，湖南的畔西安，畔西安那边的 ，OK， 那边毛来的，那叫来的啦，林阳他来的，不他妈的他个的林阳的耶鲁个畔西安的耶鲁个边边的林湖的他移来的，你讲哩。哎，伊来比罗嘛，地下家罗闹得太厉，哦，厉害得太大啵，喏。好个哇。他比罗嘛，地嘛，虽然闹得新家的嘛，毛总理那太甜，对啦，喏，哎，东西啵，喏。啊，毛总要我下，我呢，本事那呢，哎，不嘞。我办安排罗个，办安排罗个哇哩，地嘛。办安排的，喏。哦，地 pressing blue 罗哩，办安排 ，C B R 罗，办安排罗 ，pressing blue 罗啵，喏。哎，地嘛，地嘛 ，pressing blue 呢？地方家户，地嘛办安排呢 ？OK， 地嘛那我们有没人力呢？地方户内同意地嘛？啊，户下来大大话呗。地边先不留也，办安排也，那地方那没人也。哎，那家罗地嘛地路，哦，地路哦，毛地东里的可啦啵，喏。哎，那同意东啊，东里老板来看家罗多啊，哦哦，分了几片没了啵？这个路奶奶喂呢，分了片嘛啵？你多啊家罗，哦，没得 ground。是奶奶要的，那后头我们家没得，后头我们家老妈家了，那都啊，我撇掉，那，哎，都，哎，你话，是啊，帮帮点药，奶奶也没吧？哦，这边没，这边没，就那个，哦，个雷摩地帮也没呀，和，哦，因为的啥哩？就这些，就这些帮地帮，就那这边没，那，好好。因为的啥个是啊？来查的嘛，公里吧，票嘞。哦 ，OK。那虽然比大。哎，对的，对的，我虽然里面收，那班里边的内录的，那班里边，那我收呢，完录的底下里边的内录的，他们收吧，我老说过，他过啊，过啊，得碰那碰啥子了，你还读得吧？哦 ，Thank you， 谢谢。就那，哎，路面啊，就那几年的，过那都过，过以来的 result 里边嘞，过等未来的下来，哎，路其他的对。嗯，怎么比的呀？哎啦，那你妈忙活呢？那哎啦，你妈阿罗大姐罗干，你妈奶奶哩，我阿哩，平时哩奶奶哩。对呀，哎，是干的啥部嘛哩 ？OK。钢琴有哩 ？OK。对呀，哎，古波古。古波，我阿哩巴嘞，没听说我阿哩。I think so, but I can't take my own. Oh, see ya. I, the kind of apple, Malaysia. Ho, go, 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 Pertama aku boleh beli lihat kan biru aku punya yellow gawat hari ni ulah, aku suni orang miss lalu leh jah, no? Tuah kapal lah. Grape, okay. Tuah di New Delhi pada grape sangat ni boleh, no? Ah,
Okay, okay. Okay. ဒီပုံကတော့အပူရောင်နဲ့ဖွဲ့တာပေါ့နော်ဒီအနောက်ကအက်တမော်စဖီယာလေးပေါ့နော်ကျန်တာတွေမှာဟိုကတော့ရရင်တော့မပါဘူးအဲဒီခုနအဲဒီဟိုငင်းချင်းမှုကာကက်ခက်ကအဲဒီဟိုငွေတောင်တစ္ဆာပန်းမြစ်တာတော့ဝတ်ထီးကန်တိုက်ပွဲဟိုဆရာတော့မမိပါဘူးအဲဒါမမိပါဘူးငယ်သေးတာပေါ့အဲဒီစက်တင်နေ့ကဆရာဦးဝင်ပင်လို့တာ ไอ้เคกก็မျိုးတော်တင်းအောင်လို့အပြင်ကဆက်ဖွဲ့တွေကယင်ကြီးမှုမှာလာပြီးတော့အဲ့စက်တင်ပညာကြီးလာကြည့်ရတာယင်ကြီးမှုကဆရာကြီးပဲဒါဆိုတရုတ်ကလာတင်ပေးတာတော့ဒီမှာဟိုဒီလာပိုင်းကိုကြားထင်တယ်မစ္စတာဖန်းဆိုတာသူကဒီစက်တင်မှာဟိုလောက်တဲ့နီးတွေနောက်ပြီးတော့ဟိုဒီလိုပလတ်စတစ်လာဖန်လာနေအဲ့မှာအလင်းထိုးပြီးတော့အဲ့ရေလေးထည့်ပြီးလှုပ်လိုက်လို့ချင်းအဲ့ဒါလေးပြန်နည်းနည်းပါးမြင်ဘ
အဲ့ဒါကြအပြင်ကားဆက်တွေကမသိဘူးအဲ့ခက်ကတနမကြီးပါတယ်ဆိုတော့မျိုးတော်သိအောင်လို့ဘာလို့သင်ကြည့်မှုမှာလာပြီးအဲ့ဒီစက်တင်ပညာတွေလာယူရတာအဲ့အဲ့ဆရာ UMD လက်ထက်ပေါ့သူကအဲ့ဒါတွေသူအကုန်လုံးစီတယ်ဆိုတော့ပုံစံထုတ်သူပုံစံထုတ်တဲ့ဟာကိုဘယ်ဘယ်လက်သမားဖြစ်ဖြစ်အပြင်ညီနီယာဖြစ်ဖြစ်ဟိုပယံဖြစ်ဖြစ်ရမ်းလွယ်တာသူကရမ်းတိကြတာကိုသူလှုပ်ချင်တဲ့ဟာကိုလေပြန်မီးရအောင်မလို့အဲ့ပုံစံတော့အကုန်ပါပြီးသားဟာသူကတကယ်ဒီဇိုင်နာပဲအဲတကယ်ဒီဇိုင်နာအဲ့လိုလေဒီဇိုင်းမင်းသူစသူ့ရဲ့ဒီဇိုင်းဆရာဟိုဥမမောင်မြားဆိုတာသူ့ဒီဇိုင်းတင်ပေးတဲ့ဆရာဥမမောင်မြားဒီသေးတင်ပေးတာဆရာဆောင်ကျွန်တော်တော်ကံကောင်းတာအဲ့လိုဆရာကြီးတင်အခုချိန်မှသိတာပါကံကောင်းတာအဲ့ကျွန်တော်ခလေးတော့ကြွရိုက်လေဟိုကြောက်လို့လောက်ရတာလည်းရှိတယ်အဲ့လိုမျိုးလေဟိုဟောចောင်းသူចောင်းသားဘွားတော့ဒီတိုင်းပါကျွန်တော်သူနဲ့နေရောဘွားဒီတိုင်းပဲဆရာသူရင်လည်းအဲဒီဖိုးကြီးအာနေပြီကျွန်တော်ကြောက်ချင်တယ်ဟုတ်လားကြောက်ချင်อยู่တယ်မဟုတ်တော့ကျွန်တော်ဆရာရမ်းတိမ်မှုရအဲ့လိုဟိုတိတ်ပြီးတော့ဘာမှလေပြင်းပြင်းထန်ထန်အဲ့လိုမျိုးကြီးပြောလို့မရှိဘူးဒါမဲ့လေသူမျက်နှာနေနေဟွာဖြစ်မှာကိုယ်မှနေရမှာမရှိဘူးအဲ့လောက်ကြောက်တာကျွန်တော်ဆယ်နှစ်နေရတခါမှအဲ့လိုပြင်းပြင်းထန်ထန်ဆူလာမျိုးမကြုံခဲ့ဘူးဒါပေမဲ့ကြောက်ကိုကြောက်တာအဲ့ဘွားလေးကပဲကောင်းတာဟုတ်တယ်အတက်လည်းကွာလေကို့အဖိုးကြီးပဲဟုတ်ကျွန်တော်16နှစ်ရောက်တဲ့ချိန်မှာ तू က65နှစ်လောက်ကြီးတော့ဆရာလေးအဲ့လိုပေါ်တော့သူတို့ရင်းနဲ့ဆရာကြီးရင်းနဲ့တွေ့ရကိုလဲကိုအတွေ့အကြုံကြီးရတာတန်ကောင်းတာကျွန်တော်အသက်ရွယ်နဲ့မမီဆရာလေးတော်ပါလေအဲ့လိုအမကြီးဒီလိုပဲဟိုကိုကဟိုကျွန်တော်ကတော့ခုနလိုဟိုဟိုမျိုးတော်တဲ့ထဲတော့မပါဘူးဒါပေမဲ့ကိုကတော့ဝီဒီယာတော့အားပြုတယ်မကြီးကျွန်တော်ကတော့ကျွန်တော်ရဲ့ဟိုကတော့ဝီဒီယာပဲကျွန်တော်ဝီဒီယာတော့ဟိုသူများတဲ့ပူကျိုးသားမှဖြစ်မဲ့ဆိုတာတိတယ်ကိုကဒီမှာပြလာတစ်ပင်ကြိုက်တာအခုဆုံးဝင်လားကျွန်တော်ဒီရလေးလေအဖူချီလေးဖြစ်လာအဲဟိုတစ်ပင်ရဲ့ဟွာလေးပေါ့ဘာလို့ तू ကနည်းနည်းဟိုတိုက်ချပေါ့ကို तू ကနည်းနည်းနီးတာပေါ့သူ့ပုံမှာတော့မပေါ်ပါဘူးဒါပေမဲ့ဒါကပကြီးရဲ့အရာသာပဲလေဆရာပထမဆုံးထည့်လိုက်တာဟိုနောက်ခံလေဟုတ်ကဲ့အဲ့ဒီအဲ့ကကြအဲ့ဒီ blur ဝါးဝါးလေးဖြစ်သွားအောင်ဆရာရေများများထည့်ရတာရေများများခံပြီးမှတုတ်လိုက်တာလားဟုတ်ကဲ့ကိုဒီမှာ wash လုပ်လိုက်တာကိုဟုတ်လားဟုတ်ဟုတ်ဒီ wedding တွေက wash ပေါ့ဒီ binding ကန်တက်ပြီး confining wash လုပ်လိုက်တာပေါ့တကယ်လို့တကယ်လို့များအကိုရေးလို့ကိုကနည်းနည်းလေးအကုန်လုံးပုံပြီးတော့ဒါကနည်းနည်းဖြော့နေတယ်ဟိုမယူထင်နောက် second layer wash ပြန်လုပ်ရတယ်ဟုတ်လားဟုတ်ကဲ့ကောင်းတာတော့ second layer wash ကတော့လေဟို spray လေးနဲ့ဖြန်ပြီးလုပ်တာပိုကောင်းတယ်ဟုတ်ကဲ့ဆုတ်တန်နဲ့ရတော့ရတယ်ဒါပေမဲ့နည်းနည်းလေးပွတ်တာများပြန်ပါတတ်တယ်စပရေးလိုဟာမျိုးလေးနဲ့ဆိုရင်တော့အဲ့ဒီဆေးဥသွားမထီဘူးအဲ့ပေါ်မှာအဲ့ထိုးသွားအဲ့ပေါ်မှာအရောင်လေးတွေပြန်အဲ့လိုထက်လို့ရတယ်လားဟုတ်ကဲ့ဟုတ်အဲ့မြူလေးရလှဟုတ်ကဲ့သူကအဲ့ဒီပကြီးမာတော့ဒီလိုအဲ့မြူသဘောကအရေးကြီးတာဟုတ်နော်အဲ့ဒီမှာခုနကဒီတိတ်ကိုင်းလေးတွေအဲ့ဒီမှာဒ
ီမှာဒီမှာအမှောင်နဲ့အရေးနဲ့ပေါ့နောက်ဒီမှာဟိုလောက်ထားဒီပုံလေးနဲ့ဟိုဟာလေးပေါ့နော်ဗာလေးပြောပြဟိုပညာရတဲ့ပုံလေးပါပဲဟိုနည်းနည်းစာရေးစာအတွက်နည်းနည်းလေးတော့ခက်ကျင်ခက်လိုက်မယ်တိုးတော်လည်းပဲဒါလေးတွေကဟိုမြင်မှုဖို့လိုတယ်ဘယ်လိုရေးတယ်ဆိုတာလေးတွေဟိုခုနကလို့ကျွန်တော်ကကံကောင်းတာဒီလိုဆရာဦးမတင်ရေးတာလေကျွန်တော်ကဟိုဒီအချိန်မောင်းကိုရာခနန်းလောက်တောင်ရှိမလားမသိဘူးကြီးခွင့်ရခဲ့တာပေါ့လေဒါတွေကလည်းကံကောင်းတာပေါ့နော်အဲ့တော့အဲ့ဟိုဘာလဲဒီပြဆက်ရင်ဝင်နောက်ခံကားကြီးသူကိုရင်ဆွဲတာအဲ့သူဒါပေါ့သူကပုံစံထုတ်တယ်သူမှတပည့်တွေရှိတယ်လေအဲ့မှာသူသူကဒီ setting director ပေါ့ setting director မှာသူအကြီးဆုံးပေါ့အဲ့အောင်မှာအဲ့ဒီကြံတဲ့အွာတွေရှိတယ်အဖွဲ့တွေရှိတာပေါ့သူစီစဉ်ကြီးကြပ်တာပေါ့အကုန်လုံးသူအဲ့ဟာကြတော့ဘာဆင်းနေဆွဲရတယ်ပိတ်စာကြီးပေါ့ဟိုအမဟိုကျွန်တော်တို့ကအဲ့ဒီဟိုရေသေးပါပဲအဲ့လိုဇက်နောက်ခံဆွဲတဲ့ဟာရဲ့ဆေးကိုတော်တော်ခက်ပိုးပိုးဟာကြီးသုံးပါတယ်ဒီဟိုဘိုင်နာဆေးလေလက်စတိတ်ပိတ်လို့ဟာလေဟိုဟာလေဒီမြေပြူမုံနေထက်အဲ့လိုအရင်ခေတ်ကထမင်းကြီးတွေပါလက်ထက်နည်းနည်းစီးအောင်လို့လေဟိုသူကအကြီးအဲ့ဒါဟိုလားနန်းတော်ရယ်ဆွဲထားတာဟိုအဲ့ကာရကပေ40 60ရှိတယ်နောက်ဇက်နောက်ခံအကြီးဟုတ်တယ်အဲ့ဒါကြီးတကူဆွဲဖို့တော်တော်ကြာမှာအဲ့ဒါခုနကလို့လေပုံစံပေါ့အဲ့ဒါဆရာဝတ်မြန်ပုံစံထုတ်တော်တယ် तू ကအဲ့လိုအတိအကျပုံစံထုတ်ထားတော့အဲ့ဒါကိုအကွက်ပြန်ချပြီး grid line နဲ့ပြန်လုံးတဲ့ခါပြန်ဆွဲရတူရရမ်းလွယ်တာ तू ထုတ်တဲ့ပုံစံဆွဲလွယ်တယ်ဘာသူပဲလို့အော် तू ကအဲ့ဒါကြောင့်ပုံစံထုတ်တာအကြီးအဲ့ဟို square လေးတွေမှာဘာထက်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အခုအရင်ချင်းမှုရဲ့အဲ့ generation ပြတ်သွားပြီသူရဲ့တပည့်ကအဲ့ဟိုမြမတန်တီထောင်တော့လေသူတပည့်တွေပဲအဲ့ဥုံတင်တော့မိတ်ကဥေးကျွယ်တို့နော်ဟိုနောက်အဲ့ဟိုမှာဆိုလဲဥမင်းစံချိန်တော့ဥအကုန်လုံးဆုံးကုန်ကြပြီသူရဲ့အခုရှိတာဟိုဒါရိုက်တာကိုအုံးမောင်လေအသားမဲမဲနဲ့ဟိုဟိန္ဒူကအဲ့ဒါဆရာဝမ်ပြင်းတပည့်တွေပဲသူတပည့်ထဲမှာတော့ကျွန်တော်အငယ်ဆုံးပေါ့ကျွန်တော်နောက်ဆုံးပဲသူတပည့်တွေတော့တော်တော်များများသုံးကုန်ကြတယ်ဆရာဝန်တွေတပည့်ဆရာဝန်တွေထောင်ကွက်21မွေးတာလေ21ဆိုတော်တော်ကြီးရအောင်21မွေးတာနော်ဒီမှာအယောင်တွေကအပူယောင်တွေဖြန့်လိုက်ပေါ့နော်အဲ့ဒါနေနည်းနည်းဆူလာလို့ပြန်ခံပြီးတော့မိလာတော့အောက်ကအဝါလေးလုံးဝရိန်လေးလုံးကျမကဓာတ်ပုံမမြင်အဲ့ဒါဒီဘက်ဘေးရဟာကြီးမြက်တီချောင်းဒီမှာဒီမှာမှာဩဟုတ်ပြီဟုတ်ပြီနော်ဒီပုံဟုတ်ချောင်းနော်ဟာဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာပြမယန်းလေးနဲ့ဒီမှာအကျိတ်ချရတော့နော်ဒါဒီတစ်ပင်ရဲ့အကျိတ်ဒါစံဒီရတာမွန်းတဲ့ချိန်ပေါ့ပေါ်完အဲဒီမှာ10နာရီလောက်ပေါ့ဒီမှာအရေးကိုဒီခွေးရဲ့အရေးကိုကြည့်လိုက်ဩဟုတ်ပြီဟုတ်ပြီ10နာရီ10နာရီခွဲလိုက်ဟုတ်ကဲ့အရေးရမ်းမတူသေးဘူးပေါ့လေနော်10နာရီခွဲလောက်ဖြစ်မှာပါဆက ဒါပါရဲ့နော်ကဲဒီနေ့ဒီပုံပြီးအောင်ရေးမယ်အပြီးမှလည်းတင်ပေးလို့ရမှာနော်ကဲဒီနေ့လည်းလွယ်ကြည့်ကြပါနော်ဒီစားရှိတဲ့လူလည်းတွားကြပါပြီးအောင်ရေးမယ်ဒီပုံ
มาตัวเมียเลยดิเชตี้ไก่ดาลิฉันไอ้ตัวอผู่หว่าลิဒီမှာလေဗန်စီယာနာနဲ့နော်ဟိုပြမယန်းနဲ့ပေါ့နော်ဒီကကြတော့နည်းနည်းဟိုဗန်စီယာနာလေးသူအတ်ကာလာညများသုံးတာပေါ့နော်သူကလည်းဒီအတ်ကာလာဟိုညားတဲ့မြင်ကွင်းပေါ့နော်ဆိုတော့ဒီတဘာဝညီနဲ့ဖုံနဲ့လေဟိုမျိုးပါလေကွန်ကရစ်တွေကတ်တရားတွေမြို့ပြအငွေ့တက်တွေဘာမှမပေါ့တနအီကျော်လောက်ဆိုရင်ချက်3ပဲနော် recording လေးဒီနေ့နည်းနည်းကြာသွားနိုင်တယ်ပြီးအောင်ရေးအခုတနအီတည်ပဲဆရာဟုတ်လားဟောအဲ့တော့ဆရာ9နိုင်တွေလောက်တော့ဆရာရက်တင်ဟို recording ရက်လို့ရတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါရက်လိုက်မယ်နော်